မျိုးသားမျိုးသမီးတွေမျက်နှာတန့်စင်တဲ့ဤကိုဂျပန်နိုင်ငံကအလားပါဆိုင်ရာကျွမ်းကျင်သူကရန်ကုန်မြို့အနုပညာကျောင်းကကျောင်းသား20လောက်ကိုအောက်တိုဘာ17ရက်နေ့မှာသင်ကြားပြသခဲ့ပါတယ်။အနုပညာလုပ်ငန်းလုပ်ကိုင်သည့်ဖြစ်စေမလုပ်ကိုင်သည့်ဖြစ်စေမျက်နှာတက်တဲ့နီလန်းကိုသိရှိပြီးအသားအရည်ကိုထိမ့်သိမ်းနိုင်ဖို့ကအရေးကြီးတယ်လို့လော်ရန်အက်ကျောင်းမှာပြသခဲ့တဲ့ပညာရှင်မာဒိုးကအိုဆာဝါကဆိုပါတယ်။10年後、20年後と、もっと綺麗に、かっこよくなるために、少し、力になれればと思って今日来たので、何か、ちょっとでも力になれればと。よろしくお願いします。10年目だ。私がミャンマーの方に来られて、来させていただいた理由なんですけれども、ずっと日本で、化粧品の中身の方を作る仕事をしてまして、ね、もう本当にいいものを本当に大切な人に使ってもらいたいっていうのがきっかけで 100% オーガニックの化粧品をこの大好きなミャンマーで出したいっていうのが大好きなきっかけで非常に使っていただいたんですけれども、まあ、ぜひその良さを皆さんに知っていただければと思っています。မြန်မာနိုင်ငံကအစားတောင်းတဲ့ရာသီဥတုကိုလေ့လာပြီးသူကိုယ်တိုင်ထုတ်လုပ်ထားတဲ့မာဒိုကာမျက်နှာသစ်ဆေးနဲ့မျက်နှာလင်းခရင်တွေကိုစမ်းသပ်ပြသခဲ့ပြီးမြန်မာပြည်ကိုအခြေခံပြီးဈေးကွက်ထိုးဖောက်ဖို့စဉ်းစားထားတယ်လို့ဆိုပါတယ်။ရုပ်ရှင်သင်တန်းကျောင်းမှာမိတ်ကပ်ပညာလဲပါဝင်တာမို့အသားအရည်မပျက်စီးစေတဲ့မျက်နှာတက်တဲ့နည်းနဲ့အသားအရည်ကိုထိမ့်သိမ်းပေးတဲ့ပစ္စည်းတွေပါဝင်တာမို့ကျောင်းသားတွေနည်းနဲ့သင်ယူနားလည်ထားတဲ့လို့လော်ရက်အက်ကဆိုပါတယ်။အဲ့တော့ဒီမြန်မာပြည်ဈေးကွက်ပေါ်မှာဒီဂျပန်ပေါ်စပစ်တင်းနဲ့နည်းနည်းစာရင်း research နေတဲ့ဆိုတာနဲ့အဲ့နဲ့ဒီကျောင်းမှာပေါ့ကျောင်းကကလေးတွေကိုလည်းသူ့ရဲ့ make up သူကကိုယ်တိုင်လည်း make up ပညာရှင်ဆိုတော့လေဒီ make up လေးကိုသူ demonstration နဲ့လုပ်ရှင်နေဆိုတာနဲ့ဒါလေးကိုလုပ်ဖြစ်သွားတာ။ဒီ make up ပညာဆိုတာလည်းပါလို့ဒါပေါ့။အဲ့တော့ကျွန်တော်ကတော့ဒီတရုတ်ဆောင်တယောက်တိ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 ုက်တယ်ဆိုရဲဘာသာရေးပေါ့အကုန်လုံးတော့ခြုံငုံပြီးတော့အကုန်လုံးတော့သင်ပေးတာ makeup ပညာကိုလေ့လာဖို့ပေမဲ့မျက်နှာတင့်နည်းကိုစနစ်တကျလုံဆောင်တင့်နေဆိုတာအခုမှသိရတဲ့အတွက်ဝမ်းသာတယ်လို့ကျောင်းသားစောမြတ်နိုးကဆိုပါတယ်။လေ့လာဖို့တော့ makeup လင်းတာနဲ့ပတ်သက်ပြီးလေ့လာဖို့ဒီမျက်နှာတင့်တဲ့အပိုင်းမှာဒီလိုမျိုးလုံးဝမဆိုတော့အခုမှပဲသိရတယ်ပေါ့။ကျွန်တော်အမှပြောတယ်ကော။လောလောဆယ်တော့မသိတော့ဘူး။နောက်15နှစ်လောက်နေဒီအရေးပြားတွေတွေ့လာအခုလုံးတိတာလာမှာနော်ဒီမျိုးစဉ်တကြမလုပ်ထားဘူးဆိုရင်နောက်15နှစ်လောက်နေတိတာလာမှာဆိုတော့အခုရက်လို့စဉ်တကြတိရတဲ့အတွက်ဝမ်းသာတော့မှာနော်